ဒီနေ့ရင်ခွင်ရှင်နှန်းဇလံတွေကတော့ဟိုဘယ်လိုပြောမလဲချစ်တဲ့ကောင်လေးပေါ့အဲ့နေရာကနေမအေးတောင်းရဲ့မောင်ပေါ့နော်ဟိုအရင်ကောင်ပါလေးရှိရဲဒါပေမဲ့ပြတ်တော့မှာတော့နောက်တစ်ယောက်တွေ့တယ်လူငယ်ကလေးတာပါပဲအပြင်နဲ့တော့ဒူပါတယ်ကိုချစ်မိပြီလိုက်ပြီဆိုတော့အဲ့လိုနည်းနည်းလေးဇွတ်လောက်ယူတယ်ပေါ့နော်ဇွတ်လောက်ယူရဲဆိုဒါပေမဲ့လေကိုပြန်ပြီးသဘောကျရဲဆိုမှာပါဟိုအဲ့ထဲအတိုင်းအော်ဇော်ဒင်ကိုလိုက်တာကြီးတော့မဟုတ်ပါဘူး။အာပြင်မာအရင်ချစ်တယ်။ဒါပေမဲ့ထားတော့ပဲခံရတယ်။ကိုယ်ပဲထားတော့လူပဲများဟုတ်တယ်။ဇလန်ရင်းနဲ့ဆိုလို့ရှိရင်ဘာလဲဆိုရင်ပထမမြတ်ဒီကောင်ကဒုတိယဗျ။ပထမကကြတော့ကြောင်ညာဇလန်တွဲပေါ့။ကြောင်ညာဇလန်တွဲဆိုတော့လေဟိုဒီကောင်ကကြတော့ပို့ပြီးတော့ဟောပြမှာဝိုင်းလူမညာရှင်နေတယ်လေအများကြီးပဲတွေ့ရတာဆိုဒီကောင်ကတော့ပို့ပြီးစိုက်ရင်နေပို့ကြည့်ရပေါ့မေးတော်ကိုဟင်းဝေးရန်ဟောမတ်သွန်းဆက်ကောမတ်တီရီဆိုနေကတော့ပထမဇလန်တွဲနဲ့ဆုံမှုရယ်ဒါဟန်လေးနဲ့ဟောအကောင်လုံးနဲ့မတ်တီကတော့ပထမဆုံးတွေ့တဲ့နေမှာမေးတော်နဲ့ဆိုတော့လည်းကိုကနည်းနည်းဟိုတော့ဝိုင်းရင်ဆိုတော့တုံနေပေါ့တုံတော့ဒိုင်းအလိုပြောရွတ်တဲ့အခါမှာမောင်းလေးနင်းတုံနေဆိုတော့အဲ့မှာအဲ့ဒါတော့မတ်တရတယ်ဒါပေမဲ့အဲ့ပထမတည့်ရပဲနောက်နေ့ကျသူကတကယ်မောင်နှမလိုပဲဖြစ်သွားပြီးတော့ဟိုနိုင်ရော်ရပါလေလက်စစ်ပြပါလေအားရပါလေရီရောရီကျင်တာပေါ့ကိုမျက်ခွက်ကြီးကိုပြန်ကြည့်ရတာဆိုတော့ဝိတ်ချရမဟုတ်ဘူးဒီလဧပြီ23ကနေပြီးတော့29ရက်နေ့ထိဆေးရုံတက်လိုက်ရတယ်ပေါ့နေမကောင်းဖြစ်ပြီးတော့အဲ့ဒါဒီနေ့မှနည်းနည်းပြန်ကောင်းတယ်ပေါ့နော်ပြန်ကောင်းတာမကြသေးအကျိတ်ခွဲကြည့်ရဆိုင်ပြဆေးုံစင်ကနေကမကြသေးဘူးဆိုတော့ဟိုအစားတော့ကလည်းဟိုစားခြင်းတွေကတော့ဘာမှတော့မရှိသေးပါဘူးဒါပေမဲ့ဟိုသူတို့အိမ်ကကျွေးတဲ့ဟာအဲ့လိုဆေးတော့ခဏနေစားရတယ်ဒါတော့ပါပဲကျွန်တော်တော့မတည့်ရတွေများတော့ရှောင်နေရတာပေါ့ဟုတ်ကျမရေထူချာရေးချက်ပါပါလို့ပြောရအပါရေပြအမနစ်ကလည်းအစားရင်သွေးရတာနေပြီးတော့ဆေးုံတက်ဒီနှစ်ကောပဲဆိုတော့နှစ်ခါရှိသွားရေငငယ်ရတော့မချူကြဘူးအဲ့လိုဒါပေမဲ့ဖျားလို့ရှင်တော့ရက်ကြတယ်လို့တော့အိမ်ကခဏခဏတော့ပြောတယ်အဲ့မသိနူးတဲ့ထဲပါတာကြီးကိုမကြိုက်ဘူးအေးစေးပါပဲအခုကတော့မကြပါဘူးဟိုအချစ်ရေမထားတော့ပါဘောဟိုဒီကိုတကယ်ချစ်ပြီးသူဘက်ကတကယ်ချစ်ပြီးနှစ်ယောက်ချစ်နေပြီဆိုရင်ဟိုအနောက်ရှက်တွေဝင်လာများတယ်ဟိုပြဿနာတွေဖြစ်လာပုံများတယ်ဗောနော်ဟိုကျွန်တော်အစိတ်ကတော့ကျွန်တော်ချစ်ပြီဆိုရင်ဘာပဲနေနေကျွန်တော်ခွင့်လွတ်တယ်ဟိုသူဘာဖြစ်နေဖြစ်နေကျွန်တော်ချစ်တယ်ဟိုသူ့နောက်ကြောင်လည်းစိတ်ဝင်စားဘူးဗောဒီပုံစံနဲ့ပဲချစ်ခဲ့တာဘာလို့နေဟိုရှေ့လူတွေပါလဲဒါပေမဲ့ကျွန်တော်ကြောက်ရှင်ဟိုပြဿနာရှာတဲ့သူတွေများတယ်ဟိုနားလည်းမပေးနိုင်လို့ထွက်သွားတဲ့သူတွေများတယ်ဗောနော်ဒါအဲ့လိုများဆိုတော့နောက်ပိုင်းလည်းအချစ်ကတိတ်အေးမကြီးလာတော့ဆိုတော့အေးမပါတော့ဆိုတော့အရင်ပဲထားရတယ်ကွာတို့တောက်ထဲပဲနေရများဟုတ်နောင်တော့မရပါဘူးကိုလောက်ခဲ့အရာတိုင်းဟောဟိုအချင်းမှာနားလည်မှုကတော့ဒါအဓိကလိုတယ်ဟိုတယောက်နဲ့တယောက်အပြန်လည်လေးစားမှုနားလည်မှုပေါ့နော်ဒါအပြန်တယောက်နဲ့တယောက်ချစ်နေဖို့ပေါ့နှစ်ယောက်ကညှိဒါတစ်စိမ်းတစ်ယောက်ညှိဖို့ဆိုတာလည်းခက်ခဲတယ်တကယ်ချစ်ပြီဆိုရင်လည်းတကယ်မိသားစုရဲ့ယဉ်ညီသွားတာဆိုတော့အဓိကတော့နားလည်မှုပါပဲဟိုကိုကြိုက်တဲ့တယောက်ရဲ့စိတ်ကိုမတွင်းဟိုကိုသားကြီးပေါ့နော်ကိုသားကြီးကပထမစားရတော့နင်တို့နှစ်ယောက်ကချစ်မနေဘူးတဲ့မောင်နှမဇက်လန်ရိုက်ထားဆိုတော့အဲ့ဒါနေတော့ချစ်နေမှာအဆင်ပြေမှာနော်ဆိုတော့ तू อ่ะအဲ့မှာဖီယာပေးလိုက်တာကနေပြီးတော့မရတော့ချစ်မယ်ဆိုတော့ဒီချိန်လုံးအားမသိစပုံနဲ့ထိုင်ကြည့်တိုင်းနဲ့အဲ့လိုလုပ်ခဲ့တာပေါ့ဟောတခြားတယောက်ကိုအစားထုတ်ပြီးတော့ကြည့်တာကြည့်ပြီးတော့မရပါဘူးအဲ့လိုပုံပေါ်တော့တော့မရှိပါဘူးချစ်မိသွားတဲ့အခိုက်အတန့်ပေါ့အဲ့ချိန်ဆိုရင်တော့လေဘယ်လိုပုံစံရဲ့လို့သတ်မှတ်ထားရလဲမဟုတ်ဘူးဟောရပိန်တာလည်းမရှိဘူးတက်ကြည့်ရငယ်ရလည်းမရှိဘူးเนี่ยฉิบีซุมาတော့မရတော့ဘောဆိုတော့လေဒီဆုမနောပါနဲ့ဆုံးပြတာရောဘုံနဲ့ဆုံးပြတာရောတော့ဒီခါလေးရှိတာဘောနေတော့ပြပါကြတော့ဟိုညာခိုင်တော့ညာခိုင်လို့ဆိုတော့ပြေးချတာရောဘယ်ညာခိုင်တော့မရှိနှလုံးသားနဲ့ပဲဆုံးပြတာများတယ်အုံနောက်နဲ့တစ်ခါမှတော့မဆုံးပြဘူးအဲ့ဒါကြောင့်ပဲအဆင်မပြေရနေပါဘာညာခိုင်ကိုတော့မနှစ်ခါတော့ဆုံးပြရဖဲခွဲနှစ်ခါသုံးခါဘော3ခါဒီဒီပါမရှိပါဘူးဒီဒီကအေးဆေးဖြစ်တော့ပါပြီကျွန်တော်လည်းလုံးကတော့ဟိုရိုက်ခွင်းတွေရရအောင်ဆိုလို့ဟိုနားထားတယ်ပွဲတက်တွေပါရေတော့ပွဲတက်တွေတော့တက်ဖြစ်တယ်ဖိုတိုရှူတင်တွေတော့ရသေးတယ်အဲ့ဒါတွေတော့လုပ်ဖြစ်တယ်တခြားကားတွေတော့ကျွန်တော်နားထားပါတယ်ဟုတ်ဒါကျွန်တော်တို့လူပညာသမားတွေမှာလည်းဆိုရှယ်မီဒီယာတစ်စိတ်တစ်ပိုင်းအရေးကြီးတာပေါ့အဲ့ကြောင့်ဟိုဒါဆိုရှယ်မီဒီယာနဲ့ဒါကျွန်တော်ဆိုစေးုံတက်နေရဆိုနည်းနည်းပြတ်နေပြီပေါ့ဒါအခုမှပြန်ပြီးတော့ပြန်ရှေ့ထွက်လာတာပေါ့စင်ငယ်ကလည်းလုံးမဟုတ်ပါဘူးကြာပါပြီလို့အခုဒီရင်ခွင်ရှင်းတဲ့ဇလန်းမှာပေါ့နော်အချစ်
အချစ်ဇလန်ကိုရတာမျိုးစုံနဲ့ဒါပုံမဖန်တီးထားတဲ့အာဇလန်တွေဖြစ်လို့ဒါပြည်သက်ကြီးလည်းကြိုက်မယ်လို့မျောလင်းမှာပေါ့ဒီတက်မှာဆိုအချစ်ဇလန်ရယူတာတွေရောဆွန့်လွတ်တာတွေရောပိုင်ဆိုင်နေတာတွေရောဟိုဒါအများကြီးရသဆုံးပေါ်ပြထားတာဒါပြည်သက်တွေလည်းကြိုက်မယ်လို့ကျွန်တော်မျောလင်းပါတယ်ဗျစောင့်မျောကြည့်ရှုပေးဖို့လဲစစ်တော့ပါတယ်ဒါ